ဒီရှိုးလေးမှာပရဇန်နာဖြစ်ကျွန်တော်ဇေယျနဲ့ကျွန်မပပမခင်တော့ကိုယ်ဆောင်မှာဖြစ်ပါတယ်ဟုတ်ပါရဲ့အခုပထမဆုံးတတိယအစားပဲဖြစ်တယ်တတိယဘယ်လိုစိတ်ကူလဲအင်းငါတို့မေးလို့ညာနိုင်ဘူးမင်းသိလားဘာတိရလဲပပပဖမ်းမလဲကောင်းပြီးတော့ဆွာလေးအရင်ကောင်းတယ်မဖြူကြောသိဖိတ်မလို့သူနဲ့တွေ့ပြီးဆိုခိုင်းလိုက်မလဲကောင်းပါငါနာပြ